အားလုံးပဲမင်္ဂလာပါခမ်းမဲတော့ကဂျေဘေးကနေကြိုဆိုလိုက်ပါအခုကျွန်တော်မြောက်ရေးပေးခြင်းနဲ့ဤပညာလေးရတော့ Vk အကောင့်ဖွင့်နေလေးပဲဖြစ်ပါတယ်ဒီ video လေးကမသိသေးတဲ့မိတ်ဆွေအတွက်ရည်ရွယ်ပြီးလုပ်ပေးထားတဲ့ video လေးပဲဖြစ်ပါတယ်မိတ်ဆွေသိခြင်းနဲ့အကြောင်းအရာလေးတွေရှိရင်လည်းကျွန်တော်ရဲ့ comment မှာပဲဖြစ်ရှော့ပေါ်မှာပဲဖြစ်လာရောက်မေးမြန်းလို့ရပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်တို့ Vk အကောင့်ဖွင့်နေလေးကိုကျွန်တော်မျှဝေပေးဖို့အတွက် application လေးတစ်ခုလိုပါတယ်ဒီ application လေးကတော့ဒီမှာကျွန်တော်များပြထားတဲ့ Do&R ဆိုတဲ့ application လေးပဲဖြစ်ပါတယ်ဒီ application လေးကိုကျွန်တော်တို့ APK viewer မှာလည်းတွားရောက် download နိုင်တယ်လို့ကျွန်တော်ရဲ့ Telegram channel မှာလည်းလာရောက် download နိုင်ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်တို့ဒီ Do&R ဆိုတဲ့ application လေးဘာကြောင့်လိုအပ်ကြလဲဆိုရင်ကျွန်တော်တို့ဒီapplication တွေကမြန်မာနိုင်ငံအတွက်ပဲလိုအပ်တာပါတခြားနိုင်ငံကတော့ကျွန်တော်တို့ Vk ထဲမှာသွားရောက်ပြီးတော့ဖွင့်လိုက်ရုံနဲ့အဆင်ပြေပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံကိုကုတ်မပေးတာကြောင့်ကျွန်တော် Do&R ဆိုတဲ့ application လေးကိုအသုံးပြုပြီးတော့မှ Vk ကောင်းဖွင့်ပြမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ Vk တွေကိုတစ်ချက်ဝင်ပါမယ်Okay ကျွန်တော်တို့ကအကောင့်ဖွင့်မှာဖြစ်တဲ့အတွက်ကျွန်တော်တို့ sign up ကိုနှိပ်ပါမယ်Okay ဒီမှာကျွန်တော်တို့ဖုန်းနံပါတ်နေရာမှာကျွန်တော်တို့ဖုန်းနံပါတ်မြန်မာနိုင်ငံကိုကုတ်မပေးတာဖြစ်တဲ့အတွက်ဖုန်းနံပါတ်အသစ်တစ်ခုသွားယူဖို့အတွက်ကျွန်တော်တို့ Do&R ဆိုတဲ့ application လေးရတစ်ချက်ဝင်ပါမယ်ပြီးတော့ဒီမှာကျွန်တော်များပြထားတဲ့ select this number ကိုတစ်ချက်နှိပ်ပါမယ်Okay ပြီးသွားပြီဆိုရင်ကျွန်တော်ခဏလေးစောင့်ပေးပါမယ်ဒီမှာကျွန်တော်ဝိုင်းပြထားတဲ့ဟာလေးကိုကျွန်တော်တို့ဒီ enter ထဲမှာတစ်ချက်ရိုက်ထည့်ပေးရမယ်ပေါ့နော်ဒါကတော့တယောက်နဲ့တယောက်မတူပါဘူးမိတ်ဆွေကမိတ်ဆွေတခြားစလုံးပေါ်ရင်ပေါ်နေလိမ့်မယ်ပေါ့နော်တယောက်နဲ့တယောက်မတူပါဘူးโอเคပြီးသွားပြီဆိုရင်ကျွန်တော်တို့ဒီဟာလေးထည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်မြားပြထားတဲ့စေသစ်နံပါတ်ကိုတစ်ချက်နှိပ်ပါမယ်โอเคခဏလေးစောင့်ပေးမယ်ဒီကောင်လေးကတော့ကျွန်တော်တို့အခု Vk ဖွင့်မဲ့ဖုန်းနံပါတ်လေးဖြစ်ပါတယ်ဒီ Vk ဖွင့်မဲ့ဖုန်းနံပါတ်လေးကိုကျွန်တော်တို့ဟိုဘက်မှာတစ်ချက်ထည့်ပေးရမှာပဲဖြစ်ပါတယ်ကျွန်တော်ဒီမှာ +48ဆိုရင်ကျွန်တော်တို့ဒီမှာ Vk ရဲ့တစ်ချက်ဝင်ပါမယ်ဒီမှာ +95 လေးကိုတစ်ချက်နှိပ်ပါမယ်ပြီးရင်+48လို့တစ်ချက်ရိုက်ပါမယ်โอเคဒီမှာပိုလန်ပေါ့နော်ဒီကောင်လေးကိုတစ်ချက်ရွေးလိုက်မယ်ပြီးရင်ဖုန်းနံပါတ်နေရာလေးကတော့ကျွန်တော်ဒီမှာကျွန်တော်မြားပြထားတဲ့နေရာလေးကဖုန်းနံပါတ်လေးကိုတစ်ချက်ထည့်ပေးရမှာဖြစ်ပါတယ်မိတ်ဆွေတို့တယောက်နဲ့တယောက်မတူပါဘူးမိတ်ဆွေဖုန်းနံပါတ်ကတခြားဖုန်းနံပါတ်ဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့နော်โอเคဖုန်းနံပါတ်ထည့်ပြီးတော့ရင်ဒီမှာကျွန်တော်မြားပြထားတဲ့ continue လေးကိုတစ်ချက်နှိပ်ပါမယ်โอเคကုတ်ပေးတဲ့နေရာရောက်ပြီဆိုရင်ကျွန်တော်ဒီဘက်ကိုတစ်ချက်ဝင်လိုက်မယ်ပေါ့နော်ကျွန်တော် Do&R ဆိုတဲ့အဲကိုတစ်ချက်ဝင်မယ်ပြီးရင် message လေးကိုတစ်ချက်ဝင်ပါမယ်โอเคတခါလေရက်လို့ရှိရင်ကျွန်တော်တို့ကုတ်မပေးတဲ့ပြဿနာတွေကြုံရတဲ့တယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ Vk တွေကဒီကောင်လေးပြီးရဲ့ဒီခဏလေးစောင့်ပေးပါမယ်โอเคဒီမှာကျွန်တော်တို့ကုတ်လေးတစ်ချက်ပေးရဖြစ်ပါတယ်โอเคဒီမှာကျွန်တော်တို့ဖုန်းလေးနဲ့ခေါ်တာပြီးကုတ်လေးလေးပြီးသွားပြီဒီမှာကျွန်တော်မြားပြထားတဲ့ Vk ကုန်းဆိုရတစ်ချက်တည်းကိုတစ်ချက်ဝင်ပါမယ်ဒီမှာကျွန်တော်မြားပြထားတဲ့ကုတ်လေးကိုတစ်ချက်ရိုက်ထည့်ပေးရမှာဖြစ်ပါတယ်โอเคပြီးသွားပြီဆိုရင်ကျွန်တော် continue တော့ auto ဖြစ်သွားပြီပေါ့နော်ဖြစ်သွားပြီဆိုရင်ဒီမှာကျွန်တော် first name နဲ့ name ပေးပြရမှာနော်မိတ်ဆွေကမိတ်ဆွေပေးခြင်းတဲ့နာမည်ကိုတစ်ချက်ပေးပြရမှာဖြစ်ပါတယ်โอเคကျွန်တော်မိတ်ဆွေပေးခြင်းတဲ့နာမည်လေးကိုပေးမယ်ဒီမှာကျွန်တော်မျှပြလာတဲ့နေရာလေးမှာတော့မိတ်ဆွေထည့်ခြင်းတဲ့ပုံလေးကိုထည့်ပြရမှာဖြစ်ပါတယ်ဒီ enter your birthday နေရာမှာတော့မိတ်ဆွေရဲ့မွေးနေ့ကိုထည့်ပြရမှာဖြစ်ပါတယ်โอเคကျွန်တော်ကတော့နမူနာနည်းနဲ့ပဲပေးလိုက်မယ်ပေါ့နော်โอเคကျွန်တော်ဒီမှာ gender နေရာမှာကျတော့ female or male လေးရွေးပြရမှာဖြစ်ပါတယ်โอเคပြီးတော့ပြီဆိုရင်ကျွန်တော်တို့ continue လေးကိုတစ်ချက်နှိပ်ပါမယ်โอเคဒီနာမည်လေးကကျွန်တော်တို့ဒီ last name လေးရပေးလို့မရဘူးပေါ့နော်โอเคဒါဆိုရင်ကျွန်တော်တခြားနာမည်လေးတစ်ခုထည့်လိုက်မယ်ပေါ့နော်โอเคဒါတော့မိတ်ဆွေ password လေးရိုက်ထည့်ပေးရမှာဖြစ်ပါတယ်မိတ်ဆွေကြိုက်နေတဲ့ password လေးကိုရိုက်ထည့်ပေးပါကျွန်တော် password လေးရိုက်ထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ continue လေးကိုတစ်ချက်နှိပ်ပါမယ်ခဏလေးစောင့်ပေးပါမယ်ခင်ဗျာโอเคပြီးသွားရင်ကျွန်တော်တို့ဒီမှာကျွန်တော်မြားပြထားတဲ့ scale လေးကိုတစ်ချက်နှိပ်ပါမယ်โอเคပြီး scale လေးကိုတစ်ချက်နှိပ်ပါမယ်ဒါတော့မိတ်ဆွေဘယ်ရာလေးကိုဝါသနာပါလေးရွေးခိုင်းတာပေါ့နော်โอเคကျွန်တော်ဂိမ်းလေးကိုပဲရွေးလိုက်မယ်ပေါ့နော်
Okay ပြီးကျွန်တော် connect တွေတစ်ချက်နေပါမယ် Okay ဒါဆိုတော့မိတ်ဆွေတို့ VK ကောက်ဖွင့်တာလေးအောင်မြင်ပြီပဲဖြစ်ပါတယ်ဒါဆိုတော့မိတ်ဆွေတို့ဒီလမ်းလေးဓာတ်ရဲ့အသုံးပြုကြည့်လို့ကျွန်တော်တို့အကောက်ဖွင့်ကြည့်လို့အဆင်ပြေမယ်လို့ထင်ပါတယ်အားလုံးကျေးဇူးများတင်ပါတယ်ခင်ဗျာနောက်တဲ့ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ပါမယ်ခင်ဗျာ